ရေစပေလဝိညာဉ်ဟာနောက်တစ်ခုကတော့ဖျားလူတွေအဓိကတိုက်ခိုက်တယ်။ဖျားလူအမှုတော်ဆောင်ကို change ချောက်တယ်။မင်းကိုငါတတ်မယ်။မင်းကိုငါဖျက်ဆီးမယ်။ချို့သောလူတွေဟာအတ္တတားထဲမှာကြောက်ရွံ့မှုနဲ့ဒီမာရွံ့တဲ့ရေစပေလဝိညာဉ်ရဲ့ change ချောက်မှုကိုကြောက်ရွံ့ပြီးတော့တွာလာနေရတဲ့လူတွေရှိတယ်။မိတ်ဆွေသိလားရေစပေလဝိညာဉ်ကအထင်သေးလို့မရတဲ့ဝိညာဉ်ဖြစ်တယ်။ကျမတို့ကိုတက်ပြစ်နိုင်တဲ့အထိသူဟာဖျက်ဆီးနိုင်တဲ့ဝိညာဉ်မျိုးဖြစ်တယ်။ဒါပေမဲ့ကျမတို့သိဖို့ကအဲ့ဒီဝိညာဉ်ထပ်ပို့ပြီးကြီးမြတ်တာဖရားရဲ့ဝိညာဉ်ဖြစ်တယ်။အာမင်။အဲ့တော့ကြောက်ချင်းကြောက်ယေဇဗေလဝိညာဉ်ကြောက်မို့ဖရားကိုပို့ကြောက်ရမှာ။ဖရားကင်းတင်ကြောက်တယ်ဖရားသခင်ရဲ့တကိုးရောဘက်မှာတင်ရှိတယ်ဆိုရင်ယေဇဗေလဝိညာဉ်တင်ဟာအောင်မြင်လိမ့်မယ်။သူဟာဖရားရဲ့လူတွေကိုဖျက်ဆီးဖို့ရန်အတွက်အကြံစီရှိတယ်။ဒါကြောင့်တတိထားပါ။သင်ဖះကိုချစ်တဲ့လူဖះရဲ့အမှုတော်ကဏ္ဍတစ်စုံတစ်ခုမှပါဝင်နေတယ်။တယုံဆရာဖြစ်ရင်ဖြစ်မယ်၊ cell leader ဖြစ်ရင်ဖြစ်မယ်၊ခေါင်းဆောင်မှုတနေရာမှာသင်ရှိနေတယ်၊အစေခံနေရာမှာ volunteer နေရာမှာဖះရဲ့နိုင်ငံတော်ထဲမှာပါဝင်နေတယ်ဆိုရင်ဒီယေဇဗေလဝိညာဉ်ကဖျက်ဆီးဖို့ရန်အတွက်စ조사လိမ့်မယ်။အယေဇဗေလဝိညာဉ်ကနံပါတ်1ဘာဖြစ်စီလဲဆိုတော့ကြောက်ရွံ့စီရယ်။ပြီးရင်ယေဇဗေလဝိညာဉ်ကဖះလူကိုဘာနဲ့သူတိုက်ခိုက်လေရှိလဲဆိုလို့ရှိရင်ဒီယေဇဗေလဝိညာဉ်ကအမှုတော်ဆောင်တွေဖျားလူတွေဖျောက်ချစ်တဲ့လူတွေကိုမတရားသောမိထုံထဲမှာကြစေဖို့ရန်အတွက်လေစူးစားတဲ့ဝိညာဉ်မျိုးဖြစ်တယ်။ချို့သောလူတွေကမတရားသောမိထုံထဲပတ်သက်ပြီးတော့အရင်ကလေးကိုကကြဆင်းခဲ့တဲ့သူတွေရှိကောင်းရှိလိမ့်မယ်။ဒါပေမဲ့သူတို့အသက်တာမှာယေရှုခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ဖြစ်လက်ခံလာတဲ့အခါဘဝသက်တာမှာလုံးဝလွတ်မြောက်သွားပြီ။နော်ဖျားခင်ဟာသူတို့ကိုဒီ spirit ဒီမတရားသောမိထုံless ဟလာ sorry spirit ကနေသူတို့ကိုလွတ်မြောက်စေပြီးပြီသူတို့ဟာဒီအရာနဲ့ပတ်သက်ပြီးဘာမှဆက်ဆက်ဆရာအကြောင်းမရှိတော့ဘူးဒါပေမဲ့လေယေဇဗေလဝိညာဉ်တိုက်ခိုက်တဲ့အခါမှာဘာဖြစ်လာလဲဆိုလို့ရှင်အဲ့ဒီမတရားသောမေထုံထဲမှာရှာဆင်းလူနီးနီးဖြစ်လာပြန်ပြီးတော့သွေးဆောင်တယ်မကောင်းတဲ့အတွေးခေါ်တွေခေါင်းထဲမှာလာထည့်ပြီးမကောင်းတဲ့အိမ်မက်တွေမကောင်းတဲ့သွေးဆောင်တဲ့အမျိုးသမီးတော်၎င်းအမျိုးသားတော်၎င်းအချို့ website တွေတော်၎င်းအချို့ video တွေတငယ်ချင်းတွေအပေါင်းအသင်းတွေအပြင်တော်၎င်းတမို့တင့်ရဲ့အမြင်တင့်ရဲ့အတွေးခေါ်ရင်းမှာတော်၎င်းဒီမတရားသောမိထုံနဲ့ဆိုင်တဲ့အရာတွေကိုသူကလာထည့်ပြီးမိစွေအဲ့ဒီဘဝတင့်စီရလာတာမဟုတ်တင့်ရဲ့မကောင်းတဲ့စိတ်ကြောင့်မဟုတ်ဘူးတင့်ကယေရှုခရစ်တော်အပြင်လွတ်မြောက်ခဲ့ပြီးတင့်ကိုတင်သိတယ်ငါဟာဒီအရာနဲ့ဘာမှမဆိုင်တော့ဘူးသိတယ်ကျင်းချင်းအမင်္ဂလာတွေကနေတင့်လွတ်မြောက်ပြီဒါပေမဲ့လေဒီ spirit ရဲ့attack ဖြစ်တယ်ဒါဟာတင့်ကိုသူ့ဘက်ကနေပြစ်တဲ့တနက်နဲ့ပြစ်တဲ့အရာမျိုးဖြစ်တယ်ဒါတင်းနဲ့မဆိုင်ဘူးတိဖို့လိုတယ်ခါလေကျရင်ကျမတို့က guilty ဖြစ်တယ်အထဲထဲမှာဟာငါဘာဖြစ်လို့ဒီဟာကြီးကိုတွေးမိတာလဲဟုတ်တယ်တင်တွေးခြင်းတော့မဟုတ်ဒီဟာတိဖို့လိုတယ်ယေဇဗေလဝိညာဉ်တော့တိုက်ခိုက်နေခြင်းဖြစ်တယ်အဲ့ဒီအဲမှာမကြဆင်းသွားပါဘူးကြဆင်းလို့နှီးပါဖြစ်တယ်ဒါပေမဲ့ပြန်ပြီးတော့တိပါယေဇဗေလဝိညာဉ်ရဲ့အထက်မှာဖခင်ရဲ့ဝိညာဉ်ရှိတယ်ဒီဝိညာဉ်ကိုတင်အောင်မြင်နိုင်တယ်အာမင်။ယေဇဗေလဝိညာဉ်ဘာလို့လို့ရှိလဲဆိုမတရားသောမိထုံထဲမှာကြဆင်းဖို့ရအတွက်သွေးဆောင်လေးရှိတယ်။သူဖျားသခင်ရဲ့လူတွေအထူးသဖြင့်ဖျားကိုချစ်တဲ့လူတွေကအဲ့ဒီမတရားသောမိထုံထဲမှာကြဆင်းရင်သူရဲ့ခန္ဓာကိုညစ်ညူးရုံသာမကောက်သူရဲ့ဝိညာဉ်ကလည်းညစ်ညူးသွားမယ်ဆိုတာသိတယ်။အဲ့တော့ကျမတို့မတရားသောမိထုံထဲမှာမကြဆင်းသွားဖို့ရန်အတွက်လိုတယ်မိတ်ဆွေ။ကျမတို့မတရားသောမိထုံနဲ့ညစ်ညူးတာကျမတို့ရဲ့ခန္ဓာပဲညစ်ညူးတာမဟုတ်ကျမတို့ရဲ့စိတ်နှလုံးကျမတို့ဝိညာဉ်မှာအထဲထဲမှာညစ်ညူးသွားစီတာဖြစ်တယ်။ဒါကြောင့်မို့ကျမတို့ကဘယ်တော့မှဒီအရာကိုအခွင့်မပေးမိဖို့ရန်အတွက်လို့